他这不就呢？不拉了你吧？等你呀，表啊！十东仔，十东仔嘛，那就能十巧龙吧呗。你不拉屁股了你吧？对呀，对呀，屁股。啥子给老爷们了？啥子奥贝？啥子奥贝？叫大姐的呢？哎，那就那叫叫的给啥奥贝呢？金了嘛，债了，要不叫过。嗯，好，十九呀。哪子要借的你嘛？不，你这你管你嘛的？那是，不拉嘛的？你嘛没有？不到你嘛的？都在俺皮上的。你生俺皮的在嘛你嘛？都在俺的没有？那是包包。那么皮嘛的？我家我拿我，这我不行啊！现在你怎么搞的嘞？哪里也不到嘞？我都要小一个碗。那他？小弟有没有？你搞吧，阿贵啊！教练哪来的？教练得给我拿吧嘞，那。哪样就能教练起来了？多少？那公那公，你得上火，那两百。十七楼，就那楼，十栋在吧？十栋在，十七楼，就那楼啊？那上火了吧？那。好了，那没水牛吧？没个喇叭呀？那估计得要去没个喇叭，那蓝线比得贵嘞，最多个吧？那线里的贵嘞，蓝线里的估计比我们大家看吧？那。老板，个不地啊，三百里的嘛包了，三几百，三百。生意的，打不着了没有？几个？叫你哪来的？不哪来几个？都了。你那票几的？你那票吧，叫他零零零叫的，零零缺多少？叫他零二块的，人家在这里不说吧，我那都能可以，他花到心里面了。你你不拿那批嘛嘞？好，好这的，没牛，我没牛，他没牛。你背几万了？背几万呢？不牛了？好这把嘞！刀呀！不拉嘛嘞？哎呀，都不洗了，背这洗了啦？奶奶洗了嘛？爷爷奶奶的，啊，带水了，我看你都没奶奶了。都要拿着，阿姨。我带点了，没那么低的，没那么低的，阿姨。啊？不那么低嘛嘞？啊，大路吧，阿姨，没那么的，谁不敢一百的说话？谁不敢一百的说话？都往那边收点，几个老师干。打理不到嘞，喂，明个老板，阿贵今朝叫我们杨贵的贵，变哪的？哎，明天啊，明天啊，可能啊，那 CPU 烫坏了，妈说的，喏，阿贵的喏，好了。你勒瞧谁都是生的生的是小鬼打不了下几百买呢下几百说东亚玩的好了下几百说东亚来了就那么低了吧我要的你那边回你那边来是小鬼了我是小鬼是小鬼了吧下几百买的你那边来了你那边来了
你你不要拉皮吗嘞？东阳，东阳，好了，东阳我们留了，东阳我们留点鬼呢。OK， 快点来来，接住吧，差点围都没有啊、哦。没有了，没有了，你看，他在你们那边。啊，这里的地价就能几百呢，一百多呢。那边不补的，不低的，便宜那边地方的嘛。我们办理了，便宜呗。为啥你回来交点税去嘛？那边，那里还小一点，不多嘞。好了，来喊你。雷呀，雷呀，哎，谁到喊你啊？雷呀，说说，来喊你。谁打的？谁面上的？说说，莫会有。等俺家叫的，听你哦。叫哪边呢？东阳没嘛？等下俺再好叫。等下俺再好。刚刚没嘛？看看。等下俺再好叫的，等下俺再好。十栋在贵，栋哥，十栋在那边住，那搬来的。爸的，就是叫大哥的。对呀，俺在澳洲的。啊，你要干哪里不呢？你讲的，你讲我。哎，你我谁讲我没背路了？谁讲我没背路了？你妈，西面西嘛不西啊？对呀，俺在澳洲的，对呀，俺在澳。几百的你吗？嗯，好的，见面。老板，老板，你吗？哎呀，啥子呀？别见嘛了。三秒。哦。快点上啊！快点上啊！对。把他妈骗嘛嘞！对呀，俺的啊，老你妈耶！零零三零吧，零零也不拉了。七十块，七十四吧。你妈谁背了没个了喏？俺你妈的。不给，我来把那油啊，我不来嘛，对吧？背嘛。油啊，背，给不了了嘛？给不了了嘛？七十，没呀，这边没了，喂，你妈都拿上去了，半箱不都标嘛嘞？啊？哎，那那别别到那边，没呀，你们这边了，我烟味没这边，嗯，偏南的水了，我来季节边买，我来西安等七十边买，对不呢？东九七十，东九等七十吧，叫哪来？叫大刚的。OK 吧，各位，没啥的，各位，结束的嘛嘞，就那羊，各路脚上背板那边，各都都能洗吧嘞，那各路鞋子也那边，各路板脚嘞，就那羊背那边，那反正这样，咱七十七十四面都叫七十。各路嘞，明天第二天嘛锻炼咯嘞，就这一年最美哦，最牛美。我们到过，就那玻璃盖的吧嘞。他那不拉来不？哎呀，表嘞。喂，给把地里晒呀！现在还有几平米呢？他那不拉来？不拉来你吗？等去呀！你那边你吗？那样，那样，几百的。今朝老古没在，今朝老板老古没在，咱票嘛，今朝俺就办理的，不能。那样的设备他的，交管的在的，那样我刚刚在的，在下了，老板刚刚可能没有钱，万一老板的在下了，我都来表了的，今朝啊，市里面市里面啊，我今朝在的谁在工位，我都啊没在，今朝的家里，交点工农数比嘛，交点工农数他呀嘞。今天没水了嘞，我都还不留叫你来摘点来表。现在不离刚，不离刚刚摘点路了表啊，不离刚刚啊，我都不老刚刚来没得有登记牌了，登记牌我刚刚考了。
赛丁宝宝刚刚考完了，伢子奥古刚刚考完了，我呢？那是你家里的，那是你湖南边边的，为点快点来批来的，那点人那是你完了。你不要你们拉没意义的他就嘞就那叫留着他了别的没要呢但没要呢你要呢不能你你不拉屁吗两个他唱了吗是吧那下几班在的过得他妈过得他妈小心没龙不能龙是的过得他妈过得他妈就那ကျွန်တော်ကိုတိတိုင်းပဲနော်ကိုတတမ5ရှိမယ်7တတမ4ရှိမယ်5တတမ1ရှိတယ်မမဆောဆောင်းနဲ့ပယ်လှတယ်ဗျတထောင်လောက်ဆွေမေးမယ်သူကတော့စီးသေးတခါရဲ့ပြောတာပါနော်တိတ်ရှိရပေးထားရတယ်ကျွန်တော်ကတော့ယာကြီးပိုင်းကြိုက်တယ်ယာကြီးပိုင်းကြိုက်ပါလေနော်လှတယ်ကိုကြီးကြောက်ကြတာနော်ဈေးရည်တော့ကိုဈေးရည်ကြိုက်တဲ့အကူတွေတွတ်ပါဆွတ်ကြိုက်တယ်ဟုတ်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကြည့်ကြည့်ပါလေနော်ကျွန်တော်ဈေးလေးတစ်ချက်တော့ကြည့်ကြည့်အောင်ဒါပြောရတယ်ဒါအကြီးတယ်နော်အကြီးကြိုက်တဲ့ကိုတွေအတွက်အတားရော့တယ်အရေးရှိုးတယ်ပေါ့အရေးရှိုးတယ်ဆိုတာအရေးကအငွေ့လောက်ပါလားပေါ့နော်ဘလောက်ခေါ်ရလဲဘလောက်ခေါ်ရလဲဟုတ်ဟော200ထွက်တယ်နော်ကျွန်တော်တို့ကြော်တာလိုင်းရမ်းမကိုက်ဘူးကိုတို့အတွေ့အကြုံရအောင်လို့ကျွန်တော်တို့ဈေးလေးမေးကြည့်တာပါနော်တိတ်200ထွက်ထားတယ်ပယ်ကြီးတယ်ကိုတို့အတားလည်းရော့တယ်အရေးလည်းရော့ပယ်ရတော့မိုက်တယ်เนี่ย4 6 8 10 12 point ฮะคุณน่ะยินเนี่ยชิมรู้ยาบ่โอเคตีนได้เนาะตีนได้ก็ไลน์นี้มาไกลตาบ่เนาะไปเนาะโอเคครับผมอ้านาลุเลยกูอ่ะตะแกตะแกคุณน่ะยินเนี่ยจะรอชิมรู้ไม่ยาบ่อูลูกดีเยี่ยอ่ะเลยเนาะคุณน่ะ2500ซีได้ยินเนี่ยจะรอตลอดเยอะกว่าครับใช่เด้ดีจังเลยชื่อเอาไม่เอาชื่อเอาတော့ไม่เลยเนาะจนเราได้ยาจีบ้านเราใช้ไปแล้วกูเนาะ900ป้อ900ป้อกางๆใช้ดิทําไมโอเคคุณอาเลยโบลงจิเอาเนาะแล้วใช้เลยเนาะกูเนาะใช้ดิแล้วเนี่ยจนอายุชิ่เปลี่ยนจิเหมือนเนาะกูเนาะแล้วเจซูมา35ไปมั้ยโอเคโอเคได้อุบัติเหตุกว่าเนาะ900อ่ะชื่ออ่ะกูจะแค่ถอดอดิกซีนเนาะอะไรบริวาเนี่ยป้าเลย900ထောင်ဝါးကာလာသိနေနော်ကာလာလေးတင်းသွားတယ်ကျေးဇူးထောင်ဝါးဈေးပေါ့ကဲလှလှလေးကြည့်အောင်ဗျာနော်လှလှလေးကြည့်အောင်ဒါလေးဘယ်လောက်လဲဗျာဒါလေးဘယ်လောက်ကောင်းခုနကထားရဲ့ကျိုးလေးဘာလို့ရလဲ1500 3500ခွဲနော်ပတိလေးပါချီချီတောက်တောက်လေးတွေပန်းလေးနဲ့လိုချင်တဲ့ကိုတွေဆိုတော့ချီချီတောက်တောက်ပန်းကလေးတွေလိုချင်တဲ့ကိုတွေတော့ပါအလေးနှစ်ခွင်းပေါင်းလားဘလောက်လဲနှစ်ခွင်းပေါင်းဘလောက်3တော့နီနီဘလောက်ဖြစ်မလဲနီနီကဲကိုချရတဲ့လူတွေအမျိုးသမီးတွေမိခင်တွေပေါ့နော်ကဲမိတ်ဆွေလက်ဆောင်ပေးခြင်းတော့တော့ share ပဲဗျာ6စိတ်ပွဲလည်းတင့်ပြီးမှအာလူပေါင်းလည်းမှာရမ်းလာတယ်တော့6စိတ်ညီမတော်ထက်6စိတ်ဖြစ်ပါတယ်ကလေးဘလောက်ဖြစ်မလဲနှစ်ခွင်းပေါင်းနှစ်ခွင်းပေါင်းဘလောက်ဖြစ်မလဲခွေနှစ်ခွင်းပေါင်း1500အောင်1500အောင်1500အောင်ခွေ
ငါလေးငါလေးတရမခေါ်ပေါ့နော်ငါငါဆိုင်ငါငါဆိုင်ငါလေးငါငါဆိုင်ပါတော့ဆိုင်ချင်းတူပါတော့တလုံးနဲ့တားပဲကိုကျော်လေးလာတယ်ကွာမိုက်ဒီလိုမျိုးဒီလိုမျိုးကျွန်တော်လက်ကလည်းမျိုးအတားနဲ့ထုတ်ထားတာပဲနော်ဟုတ်တယ်ကိုလေစိတ်နေမှာတမိုးရှိတာမဟုတ်ပါဘူးကိုဒါတွေကလက်ကောက်တွေဒါတွေဆိုရင်လှရနော်တိန်တုံးတော့ခေါ်တယ်1500 1000နီးနီးပေါ့ဟုတ်လားကိုဒါ1000နီးနီးကြိုက်တာပေးချင်မှာလားはい、じゃあな。600を600。啊誰さびだろ欲しいだろ。ブラマ見まれ。もちゃん絶ってれ、なにやれ。俺も嫌々め、ウェにじゃべよ。600は、その、さびよ、吸いてれもな。ちょっと乱れろ、落が匂うれもな、落が落倒こうな。ブラマ吸いまれ。あ、なろうま。ကျွန်တော်ကြာရင်တက်ပါတယ်ခွေကျွန်တော်စီးပြီးတော့တက်ရှင်တာပါနော်စီးပြီးတော့တက်ရှင်တာ600နေမှာကြာရင်တော့900 800ရော့ရော့ဆိုပြီးတော့အဲလာပါတရှိတော့600လေးစီးကြည့်ပါစီးမလားတက်မစီးမလားစီးမှတက်ရှင်တာအခက်ပါဦးခွေမေးကြည့်ပါခွေလည်းကျွန်တော်မတွေ့ရလဲကြာမတွေ့ရလဲကြာပြီနော်ခွေလည်းမတွေ့ရကြာတိန်600ခွေနော်ตาเลยเนาะแล้วก็ซีบาซีบิ้วตัดมั้ยนี่ซีบาล่ะซีดอกเออยาเลยต้นน่ะเปียนี่ๆเปียมากวย2000สวยลุลุจีเว้ยเนาะ55เว้ยเนาะกวยไซ55เต็งคู่กาล่ะเปียเนาะ14ตะตมะ6 6ตะตมะ10ပြပောင်းပါနော်ဝင်းအခြေဆိုင်က55နားရနော်ဆက်ရပါနော်ကျွန်တော်တို့ကကြိုက်မှတက်တာပါဗျဒီထဲမှာတကယ်လို့ပိုင်းရှင်နေရှိလို့ဟိုအာယုံတွေတက်လဲမတက်နိုင်အောင်ကျွန်တော်တို့ဖြုတ်ပါပါနော်ကိုကြောက်ကိုအခုတို့ရောင်းနိုင်တဲ့ဈေးတဲ့ခုရှင်လက်ရှိဈေးခွက်နဲ့ရှင်ပြီးရောင်းပါကျွန်တော်လည်းလက်ရှိဈေးခွက်နဲ့ရှင်ပြီးပေးပါပါနော်ကျွန်တော်လက်ထိုင်တိုင်းထဲမှာဝယ်သူတွေဘယ်တော့ပဲရှိရှိကျွန်တော်ဒီလက်ရှိဈေးကြိုက်တဲ့ဈေးဟိုကျွန်တော်ကြိုက်တဲ့ဈေးထက်တော့ဘယ်ကြောက်ကိုမှပို့မပေးပါဘူးနော်အချို့ပိုင်းရှင်တွေကျော်အာရုံနဲ့တက်သွားမှဆိုးလို့လေနော်ဒါနင်းနေတာဘလားလားဖြစ်မှလည်းအားဘူးဒါအုံးနေတာဈေးကဘာရကက်ကက်900အောက်ကိုကက်ကက်ပေးပါ900ကက်ကက်900အောက်ကောင်းကောင်းပေးပါမေလိုကောင်ဟာပေးလိုက်တယ်နော်မေလိုကောင်လက်ဆောင်ပေးလိုက်ပါလားတော့ဒီကားလေးဒီဘက်ကပြောင်းအောင်400ဟုတ်ပါတယ်ဟုတ်ပါဟမ်โอเคငါလာတော့မမီဦးပြကျေးဇူးပါအချားကိုင်းပါအချားကိုင်းပါအချားကိုင်းပါတဲ့